အဲ့ဆိုသူအစားအိုင်းဒေးဗီဆန်နဲ့အကြာမှာတော့ရူဘီကအိုက်ဒေါ်ဖြစ်ဖို့အော်ဒီရှင်တွေဝင်နေခဲ့ပါဒီမှာကစစ်စစ်မှုတိုင်းကိုကြောက်ဖြတ်နိုင်ခဲ့ပြီမဲ့အင်တာဗျူးဖြေတဲ့အခါတိုင်းမှာတော့အမြဲလိုလိုကြာဆုံးခဲ့ပါဒီလိုနဲ့အိုက်ဒေါ်ဖြစ်ဖို့အင်တာဗျူးဖြေပြီးရဲ့တနေ့မှာတော့ဒီမအတငယ်ချင်းတွေကိုဒီတစ်ခါရွေးခံရမှာတေးကြတယ်ဆိုပြီးပြောခဲ့ပါဒီမအတငယ်ချ
around Pio, Macuna Yeradi, to my idol, iron clippy, when Zayeradi go, since I impian like a bye. If you're a chimaro, to my boama, I need Pietan Geradi, I don't have the me picketari, John, to my boago, Geneni Geba, through Ned, mommy, I and you a jetty go, Pizzi Amedo, Pionero, a go, Aguayola Geba, Aguaga Ruby go, I don't see Lobo, say Gumanine, Sale Juda also be Pioniba, Ruby Garo, Majosa Jimbao, I don't feel like Salo Pumalu Robus of Pioba, Aguale, Goma Ruby go, Damia Mantillo, I don't look in a look, Dame, I don't the other boaga, Kakelun. ပြောပြပါတယ်ပြီးတော့ပြန်ဆန်မှုတွေများလုံးတော့ရက်တိနိုင်ဖို့လည်းမလွယ်ပါဘူးရူဘီကတော့လက်မခံပဲဒီမှာကအမေလိုအကြကြီးနေမှာအိုက်ရော့ဖြစ်လာမှာမဟုတ်ဘူးဆိုပြီးရိုင်းဆန်ဆန်ပြောလိုက်ပါအကွာလည်းထသွားပြီးတော့ဒရိုက်တာကြီးရဲ့အိမ်ကိုသွားခဲ့ပါရူဘီကဒီမှာအကိုအကွာတယောက်သူတို့မိသေးပြီးကလေးကမောက်ကောက်ဖြစ်နေရကိုတိတ်တဘောမကြပါဘူးအိုက်သေးပြီးတော့အဲ့နောက်မှာတော့မန်နေဂျာကြီးဆိုက်တို့က
Aquaတစ်ကနေကလေးမင်းသမီးကာနာပါကာနာကအကွာကိုဒီမနဲ့အတူတူအနုပညာသင်တန်းကိုတတ်ဖို့ပြောပြီးမယ်အကွာကလက်မခံခဲ့ပါဘူးဒီလိုနဲ့ပဲ episode 3 လေးပြီးသွားခဲ့ပါတယ်အားလုံးပဲ peace